မန္တလေးတိုင်းဒေသကြီးကြောင်မတော်မြို့နယ်ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနလူမှုအခြေပြုဘုဟုဌာန Community Center ခန့်မှမှာဇူလိုင်21ရက်နေ့မနက်10:00ကကလေးလုပ်သမားပပျောက်ရင်အသိပညာပေးတော်ရှိုးပြုလုပ်ခဲ့ကြောင်းသိရပါတယ်။မင်္ဂလာပါ။ဒီနေ့ကြောင်မတော်မြို့နယ်ပြန်ကြားရေးပြည်သူ့ဆက်ဆံရေးဦးစီးဌာန Community Center မှာကလေးအလုပ်သမားပပျောက်ရင်အသိပညာပေးတော်ရှိုးလေးကိုကျင်းပပေါ်မှာဖြစ်ပါတယ်။ကျွန်တော်တို့ကလေးတုံငယ်အလုံးသမားပပျောက်ရေးအသိပညာပေးတော်ရှုံးလေးမှာအပါကြဘရောမိတ်တီနာ network ကလေးတုံငယ်ဘက်ဆိုဖွံ့ဖြိုးတိုးတက်ရေးအဖွဲ့မှတောက်ရှစ်ကွန်တက်ရှင်နာမြို့နယ်ညီနိုင်ရေးအဖွဲ့ဒေါ်နန်းမြင့်ဦးကိုဖိတ်ခေါ်ထားဖြစ်ပါတယ်မင်္ဂလာပါရှင်ကျမတို့ဒီနေ့ကလေးတုံငယ်အလုံးသမားပပျောက်ရေးကိစ္စနဲ့ပတ်သက်ပြီးကျမတို့ကလေးတုံငယ်အလုံးသမားပပျောက်ရေးအတွက်ချမှတ်ထားတဲ့ဥပဒေအမအဖွဲ့ရနေဆောင်ရွက်ထားတဲ့အခြေအနေလေးကိုကျမတို့ရှင်းလင်းပြောပြပေးပါရှင်။ဟုတ်ကဲ့မင်္ဂလာပါရှင်။ကျမကတော့ဒီကနေ့ကလေးလုံသမားပပျောက်ရင်းနဲ့ပတ်သက်ပြီးတော့ဆွေးနွေးတော့မှာဖြစ်ပါတယ်။ကျမတို့နိုင်ငံမှာနဘာပေါ်မှာရောကျမတို့မြန်မာနိုင်ငံမှာရောအာလူဦးရေရဲ့သုံးပုံတစ်ပုံဟာကလေးတွေပဲဖြစ်ပါတယ်။ဒါပေမဲ့ကလေးများစုကအာကလေးလုံသမားလေးတွေပေါ့နော်အများအပြားတွေ့ရတာတွေ့ရပါတယ်ဒီဘက်ခေတ်မှာပေါ့နော်အများကြီးတွေ့နေရတယ်ဘာလဲဆိုလို့ရှိရင်လေကလေးတွေကပေါ့ကျမတို့မှာဆိုရင်ဟိုမြန်မာနိုင်ငံမှာပေါ့နော်ကျမတို့1993မှာသုံးဥပဒေမှာပေါ့နော်ကလေးရဲ့အသက်အရွယ်က16နှစ်ထိတက်မှတ်ထားတာပေါ့16နှစ်နဲ့18နှစ်ဆိုတော့လူငယ်လို့တက်မှတ်ထားတယ်ပေါ့ဒါပေမဲ့ကျမတို့အခု2019ခုနှစ်အဇူလိုင်လမှာပေါ့နော်ဟိုကကလေးတွေရဲ့အခွင့်အရေးဥပဒေ new ဥပဒေအသစ်ထွက်ရှိတယ်အဲ့ဒီဥပဒေမှာဆိုလို့ရှိရင်တော့ကျမတို့ကကလေးရဲ့အသက်အရွယ်ကမွေးစားရတယ်ပြီးတော့ကျမတို့18နှစ်အထိတက်မှတ်လိုက်ပြီဖြစ်ပါတယ်ပေါ့အဲ့ဒီကြောင့်မလို့ကျမတို့ကကလေးအလုပ်သမားတွေကလည်းပို့ပြီးတော့များပြားလာတာကိုတွေ့ရတယ်အဲ့ဒီခါမှာကျမတို့ကကလေးအလုပ်သမားပပျောက်ဖို့ဆိုလို့ရှိရင်ကျမတို့အားလုံးကတာဝန်ရှိပါတယ်နိုင်ငံတော်အစိုးရမှလည်းတာဝန်ရှိသလိုကျမတို့ရဲ့မိဘအုပ်ထင်းသူတွေမှလည်းတာဝန်ရှိတယ်အခုအချိန်မှာဆိုလို့ရှိရင်ကလေးတွေကဘာဖြစ်နေလဲဆိုတော့အာတော်တော်များများကပေါ့နော်ဟိုလက်ဖက်ရည်ဆိုင်တွေမှလည်းအလုပ်လုပ်ကြတယ်ပေါ့လက်ဖက်ရည်ဆိုင်တွေမှာလုပ်လို့ကြရဆိုရင်လက်ဖက်ရည်ဆိုင်ဆိုရင်မင်းအစိုးကြီးမှာထပ်ပြီးတော့ကလေးတွေကပကံစီးရတယ်အဲခုံလေးတွေစီးရရချရတယ်ပေါ့လေဒါမျိုးလေးတွေလောက်ရတယ်ဘယ်ချိန်တော့မှပြီးလဲဆိုလို့ရှိရင်သူတို့ကညနေပိုင်းလောက်မှာပဲသူတို့အလုပ်သိမ်းတယ်ပေါ့တကယ်တမ်းကကျွန်တော်ဥပဒေမှာပြဋ္ဌာန်းထားတာကလေးတယောက်ရဲ့အလုပ်လုပ်ချိန်ကတရက်တနေ့ဘောပေါ့နော်၄နာရီပဲရှိပါတယ်အဲ၄နာရီပဲရှိတယ်သူ့ထက်ပေါ့နည်းနည်းအလုပ်ပေါ့ဟိုအချိန်နည်းနည်းများလာဆိုလို့ရှိရင်သူ့ရဲ့အသက်အရွယ်နဲ့ညီမျှတဲ့အလုပ်ကိုပဲစီခိုင်းကိုတက်မှတ်ထားတာရှိတယ်။ဒါပေမဲ့ကလေးတွေကမလုပ်နေရလဲဆိုရင်ခေါင်းပုံချက်တာတွေလည်းအများကြီးခံနေရတယ်ပေါ့နော်။အချိန်ပိုင်းခေါင်းပုံချက်ခံရတယ်။အစိုးရပြောသလိုပဲတရက်ကို၄နာရီဆိုပေမဲ့သူတို့မှ၆နာရီအထိရှိတယ်၊၈နာရီအထိရှိတယ်ဒါမျိုးတွေရှိတယ်ပေါ့။ပြီးလို့ရှိရင်လောက်အားပိုင်းမှာလည်းခေါင်းပုံချက်ခံရတာရှိတယ်။ကလေးတယောက်ကိုဥပမာဆိုရင်အုတ်ခဲတစ်လုံးပဲတက်ရမယ်။တရံမှာဆိုရင်ပေါ့နော်။အတက်ဖိုက်ဒီမှာပယံနေမှာဆိုရင်အိုကေတစ်လုံးပဲတည်ရမယ်ဒါပေမဲ့ကလေးကိုအိုကေသုံးလုံးစပီတဲခိုင်းတာရှိတယ်လေးလုံးစပီတဲခိုင်းတာရှိတယ်ပေါ့ဒါတွေကဆိုလို့ရှိရင်ဒါလောက်အားတွေကိုခေါင်းပုံဖြတ်ခံရတယ်ပြီးလို့ရှိရင်ငွေကိုလည်းခေါင်းပုံဖြတ်လောက်အားခပေါ့နော်လောက်အားခတွေလည်းခေါင်းပုံဖြတ်ခံရတာရှိတယ်လောက်အားခဆိုလို့ရှိရင်ဟိုရွာတွေမှာဆိုလို့ရှိရင်လည်းကလေးတွေရောလူကြီးတွေရောတော်ထဲမှာအလုပ်လုပ်ကြတယ်လူကြီးကိုတော့တစ်နေ့5,000ပေးတယ်ကလေးကိုတော့တစ်နေ့3,000ပဲပေးတယ်ဆိုရင်ဒါကလေးကဒီမွေနဲ့ပတ်သက်ပြီးတော့ခေါင်းပုံဖြတ်ခံရတာဖြစ်တယ်ပေါ့ဒါတွေပေါက်ရောက်ဖို့ဆိုရင်ကျမတို့ကအသိပညာတွေကိုကြည်ကြည်ပြန့်ပြန့်ပြီးမှဖြစ်နေလုပ်ငန်းပိုင်ရှင်တွေကိုလည်းခေါ်ပြီးတော့မှဒီလုပ်ငန်းပိုင်ရှင်တွေကိုနိုင်ငံတော်အစိုးရနဲ့ဒီရပ်ဖက်လူမှုအဖွဲ့အစည်းတွေအားနဲ့ပြီးတော့မှကလေးလုံသမားပေါက်ရောက်ဖို့ပြီးရင်ကလေးတွေအလုပ်လုပ်နေရတော့လည်းပဲကလေးတွေပေါ်မှာခေါင်းပုံဖြတ်မှုတွေကင်းဝေးဖို့ဆိုပြီးတော့ကျမတို့ကအသိပညာတွေပေးဖို့လိုအပ်ပါတယ်အဲဆိုတော့ကြတော့ဒီဘက်ခင်မှာတော့လေတော်တော်များများတော့အသိပညာတွေတော့ပေးနေပြီပေါ့ပေးနေပြီဖြစ်တဲ့အတွက်ဒါကလေးတွေကတော်တော်များများတော့ကာကွယ်ပြီးသားဖြစ်တယ်ပေါ့နော်ဒါပေမဲ့ထပ်ပြီးတော့မှကျမတို့ကဟိုကာကွယ်ရုံနဲ့ကာကွယ်နိုင်သေးတာခေါင်းပုံမဖြတ်အောင်လည်းကျမတို့ကာကွယ်နိုင်သေးတာအပေါက်ရောက်ဖို့ကြတော့ကျမတို့ကဟိုလိုအပ်အများကြီးလိုအပ်နေသေးတယ်ပေါ့နော်ကျမတို့မြန်မာနိုင်ငံမှာအများကြီးလိုအပ်နေသေးတယ်ဒီဘက်ကြောင့်မလို့ကျမတို့ကဒီမိဘတွေကိုလည်း awareness တွေများများပေးဖို့လိုပါတယ်ကိုယ့်ရဲ့ကလေးတွေကိုဒီအပြင်မှာပေါ့နော်အလုပ်ခိုင်းတဲ့အစားပေါ့ကိုယ့်အိမ်မှာကိုယ့်အိမ်တွင်းထဲမှာပဲအဲဝင်ဝင်ရတဲ့အလုပ်ကလေးတွေလုပ်နိုင်အောင်ပညာလေးတွေပေါ့အိမ်တွင်းမှုပညာအသက်ပညာလေးတွေကိုကျွန်တော်တို့သင်ပေးပြီးတော့မှဒါဝင်ဝင်ရအောင်ပေါ့နော်ဟိုလှုပ်ဆောင်ရတယ်ပို့ပြီးကြတော့ကောင်းပါတယ်လို့ဟုတ်ကဲ့ဟုတ်ကဲ့ပါက
ကလေးအလုံးသမားပပျောက်ရဲ့အတွက်အသိပညာပေးဖို့ရတဲ့မိဘတွေရဲ့အလုံးရှင်တွေကိုဘယ်လိုဆံမောက်အနေနဲ့အကြံပေးလို့ဆိုတော့ကျွန်မတို့သိပ္ပံပေးပါအောင်ရှင်ဟုတ်ကဲ့ပါကျွန်မအနေနဲ့ကတော့အကြံပေးရမယ်ဆိုရင်ကလေးတငယ်တွေရောကလေးရဲ့မိဘအုပ်ထိန်းသူတွေရောလုပ်ငန်းရှင်တွေရောကိုအကြံပြုချင်တာကတော့ဒီကျမတို့မှာချက်မှတ်ထားတဲ့ဥပဒေတွေရှိတယ်ဥပဒေတွေရှိတဲ့အတိုင်းနဲ့ဟိုအလုပ်ရှင်တွေရတယ်ဥပဒေအတိုင်းနဲ့ကလေးတွေကိုဟိုအသုံးပြုဖို့ပေါ့နော်ခိုင်းစေဖို့အကြံပြုချင်ပါတယ်မိဘတွေရတယ်ကိုကလေးတွေရဲ့အလုပ်ကဘယ်လိုအလုပ်မျိုးစားလဲအဲကိုကလေးမှာဘာတွေထိခိုက်သွားနိုင်လဲဆိုတဲ့အပေါ်မှာမူတည်ပြီးတော့မှအလုပ်ကိုထည့်ဖို့လိုအပ်ပါတယ်ကလေးတွေအနေနဲ့ရတယ်ကျမတို့ခုဆိုရင်ကလေးတွေဥပဒေတွေကလေးတွေအခွင့်အရေးတွေရတယ်တကယ်ပြည့်ပြည့်သိရှိပြီးတော့မှအဲလိုက်လာဆောင်ရွက်ဖို့လိုပါတယ်တချို့ကလေးတွေဆိုရင်ပေါ့နော်ဟိုကိုမျိုးမှာကိုမျက်စိအောင်မှာမိဘရဲ့မျက်စိအောင်မှာမဟုတ်ခဲ့နဲ့အဲတခြားမျိုးတွေမှာမျိုးကြီးတွေမှာအလုပ်လုပ်ထည့်တယ်ဒီဖက်မှာဆိုရင်ကလေးတွေကအနှိတ်ခမ်းနေမှာအလုပ်လုပ်ရတာရှိတယ်ပေါ့ဒါဆိုလို့ရှိရင်ကလေးတွေကအလုပ်အားရောအချိန်ပိုင်းရောငွေပိုင်းရောထက်ပေါ့နော်ဒီလိမ်ပိုင်းဆိုင်ရာမှာခေါင်းပုတ်ဖြတ်ခမ်းနိုင်တယ်ပေါ့ဒါကြောင့်မလို့ဒီမိဘတွေရောအလုပ်ရှင်တွေရောကလေးတွေရောကကျွန်တော်တို့ကဒီဥပဒေထဲမှာပါတဲ့အတိုင်းမိဘကိုပြောတယ်ဆိုရင်မိဘကိုပြောပြီးတော့ဘာလို့လုပ်ရမလဲပေါ့ဥပမာလည်းဖိတ်ဆိုင်ဆိုလည်းဖိတ်ဆိုင်ပေါ့နော်အယောင်စည်းရေးဆိုအယောင်စည်းရေးပေါ့ဒါမျိုးပေါ့ကိုလုံးကိုခိုင်းစင်နဲ့ကိုခေါ်တဲ့လုပ်ငန်းရဲ့နာမည်ကိုတိတိကျကျပြောပြီးတော့မှတိတိကျကျခိုင်းစင်ဖို့လိုရတယ်မိဘတွေကလည်းကိုကလေးတွေကလုံးခက်ကိုပါသွားပြီဆိုတာနဲ့ကိုကလေးရဲ့အခြေအနေပေါ့နော်အငဲမပြတ်စုံစမ်းပြီးတော့မှလေးလာနေကိုလိုပါတယ်လို့ဒါကြောင့်မို့ကျမတို့ကလေကလေးလုံသမားလေးတွေကလေးငယ်လေးတွေကိုခေါင်းပုတ်ချက်မခံရအောင်ကလေးတွေရောမိဘတွေရောအလုပ်ငန်းရှင်တွေရောနေပြီးတော့မှဒီဥပဒေအတိုင်းကိုပြောထားတဲ့အလုပ်အတိုင်းကိုပြောထားတဲ့စကားအတိုင်းပေါ့နော်တိတိကျကျလိုက်လာဆောင်ရွက်စီလိုပါတယ်လို့အကြံပြုပါတယ်ရှင်ကျေးဇူးတင်ပါတယ်ဒီစီစဉ်ကိုနေအောင်ပြန်ဆက်ကရိုက်ကူးပေးပို့တာပါ